ငငယ်ရွယ်ရွယ်နဲ့အောင်မြင်မှုကပင်ပန်းလွန်းနဲ့မခံနိုင်တော့ဘူးဆိုပြီးရင်ဖွင့်လာတဲ့ Anonymous ပရိသတ်ကြီးရဲ့ Anonymous ရဲ့ကိုယ်တိုင်ရေးကိုယ်တိုင်ဆိုထားတဲ့ထားလိုက်ပါတဲ့ချင်းကမြန်မာနိုင်ငံရဲ့ပထမဆုံး YouTube Trending ဖြစ်သွားတယ်လို့သိရပါတယ်။ Anonymous ရဲ့ထားလိုက်ပါတဲ့ချင်းက YouTube Popular Sound Trending မှာနံပါတ်6နေရာအထိစံချိန်တင်ခဲ့ပြီးမြန်မာနိုင်ငံရဲ့ပထမဆုံးသော YouTube Trending ဝင်တဲ့တချင်းဖြစ်မှတ်တမ်းဝင်ခဲ့တယ်လို့သိရပါတယ်။ထားလိုက်ပါတဲ့ချင်းကပေါက်သွားလို့မပေါက်တာမပေါက်ခဲ့ရင်တရားဖို့သုံးဖို့ဆိုပြီးအပြောခံရအောင်ပါပေါက်သွားတော့လဲ idol တို့ဘာလို့လာကြတာပေါ့ကျွန်တော်တချင်းလေးထွက်လာရင်လဲဆယ်လီအနေနဲ့ဝိုင်းပြီးစပုတ်ပေးကြပါဆိုပြီးပြောလာတဲ့ anonymous အများစုကသူများဟန်ပန်မှသဘောကျတယ်မြမဆိုင်ရင်တော့ကြိုက်တော့တချင်းလို့ပြောကြတယ်ခုတလောမြမဟန်သူမဟုတ်အာရှဟန်လို့တချင်းနှစ်ပုတ်လောက်ကြာရတယ်ကျွန်တော်ကဒါမျိုးဟာကဘာကိုသွားလို့ရတယ်ပြောတော့သူတို့မယုံကြဘူးအခု anonymous ရဲ့တချင်းက youtube မှာ trending အဖြစ်ဆုံးတဲ့ကမြန်မာတေးတချင်းအနေနဲ့ပထမဆုံးပါခဲ့ပြီဒါမျိုးဟာကဘာကျော်ဖို့လမ်းစလိုတောင်ပြောလို့ရတယ်ကိုပိုင်ဖန်တီးမှုနဲ့ကိုယ်စံရှိနေဖို့ပဲယခုအခါမှာတော့အဆိုတော် anonymous ဟာငငယ်ရွယ်ရွယ်နဲ့အောင်မြင်မှုကပင်ပန်းလွန်းတယ်မခံနိုင်တော့ဘူးဆိုပြီးရင်ဖွင့်လာခဲ့တာပဲဖြစ်ပါတယ်အောင်မြင်မှုတွေကြောင့်ပင်ပန်းနေတဲ့ anonymous ကိုအားပေးသွားကြပါအောင်နော်အပိနာစင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်